နဲ့ပတ်သက်ပြီးတော့ပြောစရာတော့မရှိပါဘူးဟိုကိုကိုတငယ်ချင်းချင်းချင်းကြောတငယ်ချင်းချင်းချင်းအနာနားလဲဆုံးပေါ့နော်အမ်ဒီကပြောတာမှားသွားလို့ရှင်လဲဒါလူတယောက်အတွက်အများကြီးထိခိုက်နိုင်တော့လေဘာမှတော့မပြောစရာမရှိပါဘူးဟာသူချစ်တဲ့သူနဲ့ဟွာပေါင်းဖက်နိုင်မှုပဲပေါ့နော်ဘဝမှာဘလောက်ပဲငွေကြေးချမ်းသာပါစေဘလောက်ပဲအတိုင်းဝိုင်းနေကြီးပါစေစိတ်တက်မကောင်းလို့ရှင်ဟိုမပျော်ရှင်ရဘူးအဓိကချစ်ချင်းမြတ်တာပဲပေါ့နော်အသူ့ကိုချစ်ပေးနိုင်မဲ့သူတစ်သက်လုံးဟိုသူ့ဘယ်လိုပြောရမလဲဂယုစိုက်ပေးနိုင်မဲ့သူဆိုလို့ရှင်ဖြစ်စေချင်ပါတယ်ဟုတ်ဟုတ်ပြီးသူသဘောကျတဲ့ကိုရီးယားမိသားစုနဲ့လည်းအဆင်ပြေပြေကောင်းကြည့်ပါဦးသူကြိုက်တာရှိရလေနာမည်ကတော့မပြောတတ်ပါပတ်ဆိုဂျုံလားအတော့ရပါဆိုဂျုံလို့ခေါ်ရပဲအားရမ်းကြိုက်တယ်သူကကိုရီးယားဒရာမာကြီးကြည့်ပြီးတော့အော်အဲ့လိုဖြစ်နေတာကိုလည်းလိုပါပဲတကယ်တော့ idol တွေကလည်းကိုရီးယား idol တွေကလည်းဟိုကိုကပြောရတာပြောရပါမဖြစ်နိုင်ပါဘူးအဲ့လိုမျိုးပဲပေါ့နော်အဓိကဝိုင်းပြောတယ်လို့ပဲချစ်တဲ့သူနဲ့ပဲပေါင်းနိုင်မှုပါပဲဟုတ်စကားရအောင်တကုတ်ပြီး